၂၀၁၄နှစ်ကုန်ပိုင်းလောက်ကစပြီးပညာရေးပြည်ပပြောင်းလဲရေးအတွက်ရန်ကုန်လေးရန်ကုန်အစရှိတဲ့မြို့ကြီးတွေကစပြီးကျောင်းသားတွေစတင်တပိတ်မောက်ခဲ့ပါတယ်။အဲ့လိုအစိုးရကိုပြရားပေးနေရင်းကနေနိုင်ငံလုံးကျောင်းသားတို့တပိတ်စကြောင်းတွေပေါ်ပေါက်လာခဲ့ပါတယ်။အဲ့ဒီကနေပဲပညာရေးဆွေးနွေးပွဲတွေဒီပွင့်ဆိုင်ဖြစ်တဲ့ဆွေးနွေးပွဲတွေပေါ်ပေါက်လာခဲ့ပါတယ်။2015မတ်လ10ရက်နေ့မှာတော့မန္တလေးကချီတက်လာတဲ့ကျောင်းသားတူရဲ့ပမာတပိတ်စစ်ကြောင်းကိုဖြုတ်ခွင်းခံရပါတယ်ဒီနိုင်ငံရေးအခြေအနေကပြောရရင်2015ခုနှစ်ထဲမှာကျွန်တော်တို့အဲလိုလားတဲ့တောင်းဆိုချက်လိုလားတဲ့တောင်းဆိုချက်ကြီးကြီးမားတော့ကျွန်တော်တို့ရရှိခဲ့ခြင်းမရှိဘူးဒီနိုင်ငံရေးဆန္ဒပြသခြင်းမရှိခဲ့ဘူးကျွန်တော်တို့ဒီကာလရင်မှာအဲဟို2010ခုနှစ်ကစလို့ဒီစတင်တောင်းဝင်ခဲ့တဲ့အစိုးရလည်းဒီ2015မှာသူ့ရဲ့ဒီရှင်တော့တပိတ်ပေါ်လာတယ်ပေါ့ကျွန်တော်ဒီလက်ဗရန်ဖြစ်စဉ်နေဒီမက်ချ်လ9ရက်နေ့ကဒီဖိုင်ရှင်တွေရဲ့ဒီကျောင်းသားတွေကိုပြုဆောင်မှုဖြစ်စဉ်တွေတခြားဒီဟာကိုပါကြီးတို့ဒေါခင်ဝင်းတို့အဲ့လိုဖြစ်စဉ်တွေကဒီအစိုးရရဲ့မျက်နှာဖုံးပေါ့အစိုးရရဲ့ဒီဟိုမျက်နှာဖုံးကွာကြစေတယ်ပေါ့2015ခုနှစ်အတွင်းမြန်မာနိုင်ငံမှာမတင်မပဲကြောက်လာတဲ့အစိုးရဆုံးတဘဝဘေးအန္တရာယ်တွေဖြစ်တဲ့ရေကြီးမြေပြိုမှုတွေနဲ့လည်းရေဆန်ခဲ့ရပါတယ်မြန်မာတိုင်းနိုင်ငံလုံးနီးပါးတန်းနဲ့ချီတဲ့ပြည်သူတွေမှာလည်းဆင်းရဲဒုက္ခမျိုးစုံကြုံတွေ့ရပါတယ်မြန်မာပြည်သူတွေရဲ့အသက်အိုးအိမ်စီးရင်တွေဆုံးရှုံးခဲ့ကြရပြီးမြန်မာနိုင်ငံအနေနဲ့အပြတ်ကပရိုက်တာဖွဲ့စည်းတွေကကေဇေကြီးနဲ့ပြည်ထောင်နေချတာကြီးလုပ်ငန်းတွေလုပ်ကန်ခဲ့ရပါတယ်မြန်မာပြည်သူတွေရဲ့ဂျိုင်းမင်းကူညီတဲ့ပရိုက်တာစီတဲ့ကူတော့2015ရည်ပေးမှာထင်ရှားပေါ်လွင်စေခဲ့ပါတယ်လူတွေရဲ့အိုးအိမ်စီးစိမ်ဟလာတချို့ဆိုလည်းကျန်းမာရေးတွေဆိုးရွားတယ်ဝမ်းရောဂါတွေမျိုးမျိုးပေါ့နော်ဟိုဆုံးရှုံးမှုတွေဖြစ်ရတယ်ပေါ့ဒါကကျွန်တော်ဆိုးရွားမှုပေါ့နော်ကိုလည်းမြင်ရတယ်ရေဘေးမှာကိုယ်တိုင်ဖြတ်တန်းရတယ်၊သွားရောက်ပြီးတော့ဒေသနာရမှာကျွန်တော်တို့ဆိုဒီအောက်မင်းလာလို့ခေါ်တာပေါ့မင်းလာပတ်ဝန်းကျင်မှာဂျုံရတဲ့ဟိုအခြေအနေပေါ့နော်အမှုပညာရှင်အတိုင်းဝိုင်းများကလည်းတဆွမ်းတလောက်ပါဝင်ကူညီခဲ့ကြပြီးဒုက္ခသည်တွေရဲ့စိတ်အားအားကိုပြန်လည်တိဆောက်ပေးခဲ့ကြပါတယ်ဟဲ့အခုအနေနဲ့လည်းဒါတက်သစ္စာအမှုပညာရှင်တယောက်အနေနဲ့ဒီရေဘေးမှာဖြစ်နေတဲ့အချိန်မှာရောပြန်လည်ထူထောင်ရင်းမှာရောကိုတို့တွေဖြောပြေးစီစဉ်နေတဲ့ပါဝင်ခဲ့ရတယ်ဟိုဂီတနဲ့ဆိုတော့ဂီတဆိုတော့ဒါဟိုလူတွေအားလုံးကိုစိတ်ချမ်းမြေ့စေတဲ့အရာတစ်ခုပေါ့နော်အဲ့တော့သူတို့ခံစားနေရတဲ့ဒီ stress တွေသူတို့ခံစားနေရတဲ့ပြင်းပန်းဆင်းရဲမှုတွေကိုအခုတို့တွေကဒီသင်္ဏလာလေးနဲ့ဂီတလေးနဲ့ပြန်ပြီးမျှဝေပေးတယ်သူတို့ရဲ့ခံစားချက်တွေကို share လုပ်ပေးတယ်အဲ့အဲ့လိုနည်းလမ်းနဲ့တော့ကူညီခဲ့တာမျိုးတွေရှိတယ်ဆိုတော့ရေးပြီးမှာတော့ကိုတို့တက်တာအပောင်းဝင်ခဲ့တယ်ပြီးတော့ပြန်လဲထူထောင်ရေးမှာလည်းအဲ့လိုမျိုးပဲသူတို့တက်နိုင်တော့ဟိုငွေအားဖြင့်လည်းကိုတို့တက်နိုင်တော့လုပ်ခဲ့တယ်လှုပ်အားဖြင့်လည်းခုနကပြောချင်းစီဆိုပြီးတော့မှာသူတို့ဖြောပြပေးခဲ့တာရှိတယ်ဒီလိုရာသီဥတုဗေးဒဏ်တွေခံရပြီးတိတ်မကြခင်မှာပဲတမားဝင်ယူကောက်ပွဲကြီးကိုကျင်းပခဲ့ပါတယ်မြန်မာပြည်သူတွေကသူတို့ဆန္ဒတွေကိုထုတ်ဖော်မဲ့ပြခဲ့ပြီးမင်းဆိုးနဲ့လက်တန်းတွေနဲ့အပြောင်းအလဲကိုတောင်းဆိုခဲ့ကြပါတယ်ပြည်သူဆန္ဒအရပေါ်ပေါက်လာမဲ့အစိုးရတဲ့အတွက်မျှော်လင့်ချက်တွေယုံကြည်ချက်တွေကလည်းမြင့်မားနေပါတယ်ဒါပေမဲ့တစ်ဖက်စဉ်းစားကြည့်ရင်ကျွန်တော်တို့ကအကောင်တစ်ခါအကောင်ဆုံးနေရနေအကောင်ဆုံးကိုရွေးရတာမဟုတ်ခဲ့ပါဘူးကျွန်တော်တို့ဘဝရအစိုးရကနေအကောင်တစ်ခုရွေးခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က NLD အပေါ်မှာလည်းအရင်ကြီးမျှော်လင့်ထူထောင်ထားလို့ရတော့ဖြစ်နိုင်မှာတိတိထက်မှာအဲ့တော့ဆိုတော့ကျွန်တော်တို့ဟာဒီတေချာလက်ကျင့်ပြည့်စုံပြုထောင်ထားတဲ့နိုင်ငံသားတွေဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အများကြီးဆက်ဝန်းရံအောင်မယ် NLD မှာလည်းအများကြီးပြဿနာကြီးကြုံနေတယ်ပေါ့တိုင်းပြည်လည်းပြဿနာပေါင်း16000ရှိနေတဲ့တိုင်းပြည်မှာကျွန်တော်တို့ပါတီကိုအများကြီးဝန်းရံသွားရမယ်ပေါ့ကျွန်တော်တို့ပြည်သူတို့ကမဲပေးုံနဲ့ပြီးတော့လဲဆွဲခန့်ခန္ဓာမျိုးမဟုတ်ဘဲနဲ့တကယ်ကိုပါတီကိုဆက်ပြီးတော့ဝန်းရံသွားမှသာလဲတိုင်းပြည်ပြောင်းလဲရပို့ပြီးတော့ကောင်းမွန်လာမယ်လို့ထင်ပါတယ်ကျွန်တော်တို့အများကြီးစောင့်ခဲ့ရပြီလေဒီတစ်ချိန်မှာကျွန်တော်တို့ယုံကြည်မှုပေးပြီးတော့ဖေဖော်NLD ပါတီကိုဘလို့မြင်လဲဆိုတော့အကောင့်ဘက်ကပဲမြင်ယုံကြည်ထားပေးတယ်ဟုတ်ကဲ့ဒီနောက်ဆက်ကနေအတွင်းမြန်မာဘောလုံးသမိုင်းတစ်လျှောက်ကမ္ဘာ UNICEF ဘောလုံးပြိုင်ပွဲသို့မြန်မာနိုင်ငံအသင်းပထမဆုံးဝင်ရောက်ရှိမှန်းနိုင်ခြင်းဆိုရင်လည်းပြည်သူလူထုကိုချီးမြှောက်စေခဲ့ပါတယ်ဒါဆိုရင်မြန်မာဘောလုံးအခါစားအတွက်2015ခုနှစ်မှာရလက်ကောင်းတဲ့အပြောင်းအလဲတစ်ခုပါ2014နောက်ဆယ်လပိုင်းလောက်ပေါ့နော်အဲ AFC ကျွန်တော်တို့ဒီမှာကန်နေကျွန်တော်ဒီကျွန်တော် UAE ကိုနိုင်ပြီးတော့ကမ္ဘာဖလားဝင်ရခဲ့တယ်။2015မှာကျွန်တော်ကမ္ဘာဖလားကိုတောင်းဝင်ပြိုင်ခဲ့တယ်။အဲအမှပြိုင်ခဲ့ပြီးကျွန်တော်ဒီပြိုင်ဘက်တွေကတော့အမေရိကန်တို့ယူကရိန်းတို့နယူးဇီလန်တို့နဲ့တွေ့ခဲ့တယ်။အမှအကောင်းဆုံးတော့ရှင်ပြိုင်ခဲ့ပါတယ်ကို။ဒါပေမဲ့ကျွန်တော်ကကံမကောင်းစွာနဲ့ပဲအုပ်စုကလဲပြန်ခဲ့ရတယ်ကို။ဒါပေမဲ့ကျွန်တော်တို့ဒီတမိုင်းဝင်သွားတဲ့တစ်ခုကတော့ရှိခဲ့တယ်ကို။ကျွန်တော်တို့မြန်မာအသင်းကဒီ2015 Ukraine World Cup မှာဖွင့်ဆုံးကိုတွင်းခဲ့တဲ့ရန်နိုင်ဦးကမှတ်တမ်းဝင်ခဲ့ပါတော့နော်။2015ခုနှစ်အတွင်းမြန်မာအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းအကြားတိုင်းငယ်လုံးအပြစ်ခက်ရေးစရေးတဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးနိုင်ခဲ့ပါတယ်ဒီလိုအပြစ်ခက်ရေးစရေးစာချုပ်ချုပ်ဆိုထားပေမဲ့လည်းရှမ်းပြည်နယ်အတွင်းမှာတိုက်ပွဲတွေဆက်ပြီးဖြစ်ပွားခဲ့ပါတယ်စစ်ဘေးဖြစ်တော့အားလုံးလည်းသိတဲ့အတိုင်းပဲဒီ NCA လက်မှတ်ထိုးဖို့ပေါ့နော် NCA အတိုင်းသားလက်နက်ကိုင်က22ဖွဲ့ရှိရအားလုံးမှာ22ဖွဲ့မှာဝင်ပြီးတော့ထိုးတာ10ဖွဲ့ပဲရှိရဲအမေဒါအောင်မြင်တဲ့ငငယ်ရေးဟိုအပြစ်ခက်ရေးစရေးလက်မှတ်ထိုးတာမဟုတ်ဘူးလို့အားလုံးကဝေဖန်ကြတယ်ပြောဆို
ြတယ်ဗောနော်အာဒါပေမဲ့ဒါမျောလင်းချက်တစ်ခုအနေနဲ့ဗောအမျောလင်းချက်တစ်ခုအနေနဲ့ပဲဆိုပြီးတော့အဲ့လိုဖြစ်နေရဲ့အဲလက်မှတ်ထိုးပြီးတော့ငញ្ញိုင်းဆွေးနွေးပွဲတွေလုပ်နေတဲ့အချိန်မှာတစ်ဖက်ထဲမှာပဲဟိုဘက်မှာအာရှမ်းပြည်ဘက်မှာစစ်တွေဖြစ်တယ်စစ်တွေဖြစ်တဲ့ခါကျတော့လေအာဟိုဆိုးဆိုးရွားရွားပေါ့အာအဆိုးရွားဘက်ကတက်ကောတိုင်းသားလက်နက်ကင်ဘက်ကတက်ကောဟိုအထီးခိုက်တွေဂျားတွေကပြည်သူပြည်သူကတော့အများဆုံးပေါ့အထီးခိုက်ရှာနာဖြစ်တဲ့ခါကျတော့ပြည်သူတွေအများဆုံးထိခိုက်ရတယ်တေချေကြတယ်နှစ်ကုံကာနီရပ်ပိုင်းအလိုမှာတော့ထိုင်းနိုင်ငံတောင်ပိုင်းကောက်တောင်ကျွန်းလို့ခေါ်တဲ့လက်ကျုံမှာပြီးခဲ့တဲ့နှစ်ကပြည်တိန်ကပောက်လက်ခီးတဲ့နှစ်ဦးကိုတက်ခဲ့မှုနဲ့အပြစ်ရှိတယ်ဆိုပြီးမြန်မာလူငယ်နှစ်ဦးကိုထိုင်းလျာယုံကတည်ငင်ချခဲ့တဲ့အပေါ်ပြည်ပရောက်မြန်မာတွေကပါကန့်ကွက်ဆန္ဒပြတာတွေပေါ်ပေါက်နေခဲ့ပါတယ်။တော့ပြည်ပရောက်အလုံသမားတွေတော့အလုံသမားတွေကကျွန်တော်နိုင်ငံနေနဲ့အကာအကွယ်ပေးနိုင်တဲ့ဥပဒေတစ်ခုတော့လိုအပ်တယ်လို့ထင်တယ်။ဒါမှကျွန်တော်တို့အခြားနိုင်ငံမှာသွားလုပ်နေတဲ့အလုံသမားတွေအတွက်သူတို့မှာဟိုကာကွယ်မှုသူတို့တိုးတက်လုံခြုံမှုအပြည့်အဝရှိမယ်ပေါ့ကျွန်တော်ဒီမှာအဲလိုပြည်ပရောက်လို့သမားတွေတို့အကာအကွယ်ပေးနိုင်တဲ့ဥပဒေတစ်ခုတော့လိုအပ်နေပြီလို့ထင်ပါတယ်2015ခုနှစ်အတွင်းအဖြစ်အပျက်မျိုးစုံကြုံတွေ့ခဲ့ရပြီးနောက်နိုင်ငံရေးအရာအရေးကြီးတဲ့အပြောင်းအလဲကာလတစ်ခုကိုမြန်မာပြည်သူတွေဖြစ်တန်းခဲ့ကြပါတယ်လာမယ့်2016နှစ်သစ်မှာရည်ဆိုင်ရမယ့်စိန်ခေါ်မှုအစ်စ်တွေနဲ့အတူနှစ်ပေါင်းများစွာဆောင်ရွက်နေရတဲ့တရားဥပဒေစိုးမိုးရေးပြည်ပြောင်းလဲရေးတွေနဲ့ပုံမှန်ကောင်းမွန်တဲ့အပြောင်းအလဲတွေပေါ်ပေါက်လာဖို့ကိုမျှော်လင့်နေကြပါတယ်ခင်ဗျာ